ဒီကကျွန်တော် CorelDraw 2010ခွန်နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတွေစာလုပ်ပါမယ်အရင်ဆုံးပေါ့နော်ဒါ CorelDraw ကိုမိတ်ဆက်ပေးတာဖြစ်ပါတယ် CorelDraw 2010ခွန်64ပဲဖြစ်ပါတယ်အရင်ကျွန်တော်ဒီ CorelDraw ကို install လုပ်နည်းကိုအရင်သင်ခန်းစာမှာပြောပြထားပြီးဖြစ်ပါတယ်ဒါအခုမြင်တွေ့နေရတာစပြီးတော့အသုံးပြုလို့ရှိရင်ပေါ့နော်ဒါ CorelDraw ရဲ့မိတ်ဆက်ပေါ့နော် welcome screen ဆိုတာဖြစ်ပါတယ်အဲ့မှာ new document ဆိုတာစာရွက်တစ်ရွက်ယူမယ်ဆိုရင် new document ကိုယူလိုက်လို့ရှိရင်တော့အဲ့တော့မိမိတို့ design ဆွဲရင်လည်းလုပ်ငန်းတွေကိုစတင်လို့ရတာပေါ့နော်ဒီအပေါ်မှာကျတော့ဒီ back down လေးမှာရှိပါတယ်အဲ့ဒါ CorelDraw software ရဲ့logo ဖြစ်ပါတယ်ဒီဘက်မှာကျတော့ title bar လို့ခေါ်ပါတယ် title bar CorelDraw 2010 level welcome screen ဆိုပြီးတော့ပေါ်ပါတယ်ဒီအောက်မှာကျတော့ file tools window help ဆိုတာရှိပါတယ်ဒါကတော့ menu bar လို့ခေါ်ပါတယ် menu bar ပါနော်ဒါကျွန်တော်တို့ file ကနေပြီးတော့ new စာရွက်တစ်ရွက်ယူလိုက်မှာပေါ့နော်စာရွက်တစ်ရွက်ယူမယ် name မှာကိုကြတဲ့နာမည်ပေးလို့ရပါတယ် MITDC နောက်ပြီးတော့ CorelDraw default preset destination က CorelDraw default ပေါ့နော် custom ကိုမိမိတို့ကြံ့တဲ့ရကိုလည်းရွေးလို့ရပါတယ် size ကတော့များသောအားဖြင့်ကျွန်တော်တို့မြန်မာနိုင်ငံမှာအသုံးပြုတာ A4 size ကိုအသုံးပြုတာများတာပေါ့နော်ဒီနေရာမှာကျတော့ millimeter ထားရင်ရတယ် inches လက်မနဲ့ရွေးပြီးတော့အသုံးပြုရင်ရပါတယ်နောက်ထပ်တစ်ခုဒီနေရာမှာဒီ create a new document ဆိုတဲ့နေရာမှာအလျားလိုက်ရှိမယ် down လိုက်ရှိမယ်နော်အလျားလိုက် down လိုက်နော်ဒါတော့ orientation ပေါ့နော်1 mm နဲ့ကြည့်ရှင်တယ်ဆိုရင် mm ကိုရွေးပေးပါဒါမှမဟုတ် point နဲ့ဆိုရင်လည်း point နဲ့ပေါ့နော် pixel နဲ့ဆိုရင်လည်း pixel နော်အဲ့တော့အသုံးပြုတာများတာ inches လက်မနဲ့ပဲအသုံးပြုပါတယ် number of pages ကတော့ဒီစာအုပ်လုပ်လို့ရှိရမယ်ဖြစ်ဖြစ်ပေါ့နော်စာအုပ်လုပ်တာပဲဖြစ်ဖြစ်ကျွန်တော် design ရေးဆွဲတာပဲဖြစ်ဖြစ်ပေါ့နော် number of pages မှာဥပမာမိမိတို့ကြံ့တဲ့စာမျက်နှာအရေးအတွက်ကိုထားပေးလို့ရပါတယ်ဆိုပါတော့ကျွန်တော်တို့စာမျက်နှာ20လောက်ပဲယူပါမယ်20 primary color mode မှာတော့ CMYK နဲ့ပဲရေးဆွဲပါမယ်rendering resolution 300 dpi ကိုရွေးပါမယ်300 dpi d ဆိုတာ dots per p ဆိုတာ per in ဆိုတာ inch ပေါ့နော်dilemma မှာအစက်ကလေး300ပေါ့နော်အဲ့လိုမျိုးpreview mode မှာတော့ enhance ကိုရွေးထားပါမယ်နောက် color setting မှာကြည့်ပါမယ်ဒီတိုင်းပဲထားပါမယ်ပြီးတော့ description နော် description မှာဒီတိုင်းပဲထားပါနော်do not show this dialog ဒီ dialog ပေါက်ကိုနောက်ထပ်ထဲမပေါ်စေချင်ဘူးဆိုရင်ဒီကောင်လေးအမှန်ရှိပြီးတော့ okay လုပ်လိုက်ပါကျွန်တော်တို့ကဒီကောင်ကအသုံးဝင်တဲ့ feature တစ်ခုဖြစ်တဲ့အတွက် create a new document ဒီ dialog ပေါက်ကိုကျွန်တော်တို့ကထက်ကပေးပေါ်မယ်ဆိုရင်တော့ okay နေလိုက်ပါတက်တာဆိုရင်အခုကျွန်တော်တို့ကစာရွက်အသစ်တည်းရတော့ပါပြီစာရွက်တည်းရတော့ရဆိုတော့ဒီကျွန်တော်တို့ရှင်းပြထားတဲ့အတိုင်းပေါ့နော်ပထမတော့ CorelDraw 2010ခွင်ရဒီဘက်မှာ logo ဒီဘက်မှာ CorelDraw 2010ခွင်ကိုအသုံးပြုနေတယ်ဆိုလို့ရှိရင် CorelDraw မှာအသုံးပြုထားတဲ့ file နဲ့အသုံးပြုနေတဲ့ MITDC file နဲ့အသုံးပြုနေတာပေါ့နော်နောက်တစ်ခုကဒီအောက်မှာကျတော့ menu bar လို့ခေါ်ပါတယ်ဒီဘက်က welcome screen ကိုနှိပ်လိုက်တဲ့အခါမှာဒီ menu bar ကလေးခုပဲ file to window help နော်ဒီလိုကျွန်တော် MITDC မိမိတို့ရဲ့စာရွက် file ကိုနှိပ်လိုက်တဲ့အခါမှာဒီမှာ menu bar ဟာအရှိထွက်လာပါတယ် file edit view layout object effect bitmap text table tools window help ဆိုပြီးတော့နေလေချောရှင်းစနစ်ခုတောင်ထွက်လာပါတယ်ဒါတော့သူနဲ့သက်ဆိုင်တဲ့အလုပ်ကိုလုပ်တဲ့အခါမှာသူကဒီ menu bar လေးတွေဟာတိုးလာတာဖြစ်ပါတယ်ဒါတော့ menu bar ဒီကောင်ကတော့ icon button လို့ခေါ်ပါတယ်
icon button ပေါ့နော်ဒီကောင်လေးတွေရနော်ဒီဘက်မှာကြတော့2 bar လို့ခေါ်ပါတယ်2 bar ဒီဘက်ကကောင်ကြတော့ standard bar လို့ခေါ်တယ်ကျွန်တော်2တစ်ခုကိုနှိုင်းလိုက်လို့ရှိရင်2တစ်ခုကိုနှိုင်းလိုက်လို့ရှိရင်သူကသက်ဆိုင်တဲ့2လေးကပြောင်းသွားတာနော်အဲ့ဒါကိုနောက်တစ်မျိုးခေါ်တာ2 option bar လို့လည်းခေါ်ပါတယ်သူနဲ့သက်ဆိုင်တဲ့2ရဲ့ option လေးတွေဒီမှာထည့်ချလာပါတယ်ကျွန်တော်စာရိုက်မယ်ဆိုရင်တော့ bow ရဲ့ idle ရဲ့ u ရဲ့ပေါ့နော် underline ရဲ့နောက်ပြီးတော့ဒီမှာကိုသက်ဆိုင်တဲ့ point လေးတွေကိုထားပေးဖို့အတွက်ဒီမှာရှိတာပေါ့နော်နောက်ပြီးတော့ font လေးတွေကိုရွေးချင်တယ်ဆိုရင်ဒီမှာ font ကိုကဘယ် font နဲ့အသုံးပြုမှာလဲကျွန်တော်တို့တွေဆိုတော့ဒီ font နဲ့အသုံးပြုမလားဒီမှာ font အလားတွေအသုံးပြီးတော့အသုံးပြုမလားပေါ့နော်ဒါကတော့ font ဟမ်ကဲဒါကိုအဲ့ဒါကိုတော့ two option bar လို့ခေါ်ပါတယ်ဒီကောင်ကကြတော့ icon bar icon လေးတွေမြင်နေရတယ်နောက်ဒီဘက်မှာကြတော့ two bar လို့ခေါ်ပါတယ်ဒီကောင်ကြတော့ ruler လို့ခေါ်ပါတယ် ruler ပေါ့နော် view မှာ ruler ဆိုတာရှိပါတယ်ဒီ ruler ပါတဲ့အောင်မလို့ရှင်ဘူးဆိုရင်တော့ ruler ကနေဒီကနေပြီးတော့ဖြုတ်ထားရင်ရပါတယ်နော် view ကနေပြီးတော့ ruler ပေါ့နော် ruler ပါတယ်နဲ့တဲ့နောက်တစ်ခုရှိတာဒီနေရာမှာအရေးကလေးရှိနေတာကိုတွေ့ရမှာဖြစ်ပါတယ်အရေးကလေးပေါ့နော်ဒီဘက်မှာနောက်တော့ကျွန်တော်တို့စာရိုက်ဖို့အတွက် guideline လေးတွေလိုပါတယ်ဘယ်နှလမ်းမှပေါ့နော်အဲ့လိုမျိုး guideline လေးတွေကိုခေါ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ guideline ကိုခေါ်ဖို့အတွက် window မှာကြတော့အခုကျွန်တော်တို့က2ကိုတော့ပါမယ်2ကနေပြီးတော့ option control J နဲ့လည်းရတာပေါ့နော်2 options control J ကိုနှိပ်လိုက်ရင်ရပါတယ်အဲ့နေရာမှာ workspace တွေရှိတယ်နောက်ပြီးတော့ global ရှိမယ်document ရှိမယ် page size နော် page size ကိုဝင်ပါတယ်ဒီ document တွေကအခုရှင်းပြနေတာ document နဲ့ပတ်သက်ပြီးတော့ပေါ့နော် create a new document ဆိုတဲ့သင်ခန်းစာကိုရှင်းပြနေတာဖြစ်ပါတယ်ဒီမှာ page size နော် page size ဆိုတာကျွန်တော်တို့ရဲ့ဒီစာမျက်နှာ page size ကို document တွေက page size တွေကိုဝင်တာဖြစ်ပါတယ် f-range လို့ f-range ကလေးကိုတစ်ချက်နှိပ်ပါမယ် f-range နော်ဒီမှာ show page border နှိပ်ပါမယ် okay နှိပ်လိုက်ပါဒါဆိုတော့ကျွန်တော်တို့အခုဒီမှာအခုဘေးနာသားလေးတွေနေပြီးတော့ပျောက်တော့တာရောအရေးကလေးပျောက်တော့တာမြင်တွေ့ရမှာဖြစ်ပါတယ်မိမိတို့လိုချင်တဲ့နေရာလေးတွေကိုကျွန်တော်တို့ကဒီ hand tool လေးကိုသုံးပြီးတော့လေ zoom to hand tool ဆိုတာရှိပါတယ်ဒါမဲ့သူကဒီတခြား software တွေမှာ hand tool သုံးဝင်မဲ့ကျွန်တော်တို့ဒီ CorelDraw software မှာကြတော့ pen tool လို့ပဲသုံးပါတယ်ဒါမဲ့သူရဲ့ shortcut ကတော့ H ပေါ့နော်ဒီကောင်လေးကတော့ pick tool ပေါ့နော်ပုံမှန်အားဖြင့်ဆိုရင်တခြား software တွေမှာကြတော့ selection 2တော့ move 2တော့ Photoshop မှာဆိုရင်တော့ move 2လို့ခေါ်တာပေါ့နော်ဒါမဲ့ဒီ CorelDraw မှာကြတော့ pick 2လို့ခေါ်ပါတယ်နောက်တချို့သော software တွေမှာကြတော့ selection 2 Adobe Premiere တော့ Adobe After Effects တို့မှာဆိုရင် selection 2လို့ခေါ်ပါတယ်ဒါ software တစ်ခုနဲ့တစ်ခုခေါ်ပုံချင်းရဲ့နာမည်ပေးထားတဲ့ပုံချင်းမတူပါဘူးဒါမဲ့အသုံးပြုတဲ့နည်းစနစ်ကတော့တူပါတယ် pick 2က selection 2လို့ပဲပေါ့နော်သို့မဟုတ်move 2လို့ပဲပေါ့နော်ကျွန်တော်တို့ဒါဆိုရင်ဒီမှာဒါ hand 2ပုံမှန်အားဖြင့်ဆိုတော့ hand ပေါ့နော် keyboard ပေါ်ဆိုတော့ H ကိုနှိပ်လိုက်လို့ရှိရင် hand လို့အဓိပ္ပာယ်ရတယ်ဒါမဲ့ဒီ CorelDraw software မှာကျတော့ pen 2လို့ပဲခေါ်ပါတယ် pen 2ကကျွန်တော်တို့ဒီစာရွက်တစ်ရွက်ကိုဘေးကိုရွှေ့မယ်ညာကိုရွှေ့မယ်အပေါ်ကိုရွှေ့မယ်အောက်ကိုရွှေ့ချင်တယ်ဆိုရင်တော့ကျွန်တော်ဒီ pen 2နဲ့ပဲရွှေ့တာများပါတယ်နောက်ထပ်2တစ်ခုက zoom ဆိုတာကျွန်တော်တို့အကြီးသေးလုပ်တဲ့အခါမှာအသုံးပြုတဲ့ tool လေးတစ်ခုဖြစ်တယ်zoom ဒီဘက်မှာဆိုရင်အနှုတ်လက္ခဏာလေးရှိတယ် f3 နော် f3 ကိုနှိပ်လိုက်တဲ့အခါမှာဒီဘက်မှာကြတော့control plus ဒီဘက်မှာကြတော့ f3 နော်မတူ zooming ကြတော့ control plus control ရဲ့ plus ရဲ့နဲ့ zooming လုပ်လို့ရပါတယ်hand tool နော်control plus နဲ့ zooming လုပ်ပါမယ် control plus နောက်ပြန်ပြီးတော့ပြန်ထွက်ရှင်တယ်ဆိုရင်တော့ f3 ကိုနှိပ်လိုက်လို့ရှိရင်ပြန်ထွက်တာပေါ့နော်တခြား software နဲ့အနေနဲ့ကွာခြားမှုရှိတာကတော့ဒါအဲ့ဒါလေးပေါ့နော်ဒီမှာ shortcut လေးတွေကိုရထားမှာဖြစ်ပါတယ်ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာမြန်ဆန်ဖို့အတွက်
software တိုင်းမှာ shortcut တူးလေးတွေထည့်ထားတာရှိပါတယ်နော်ဒါဆိုရင်အခုဒီစာရွက် create a new document ဆိုတဲ့စာရွက်တွေယူတယ်လိမ့်မလို့ထင်ပါတယ်နောက်ထပ်သင်ခန်းစာလေးတွေမှာတော့ဆက်ပြီးတော့လေ့လာကြည့်ပါနော်အားလုံးပဲကျေးဇူးတင်ပါတယ်